အားလုံးပဲမင်္ဂလာပါ Sharing My Study ဇာတ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ဆိုတင်တာဖြစ်ပါတယ်ကျွန်တော်ရဲ့ channel ရာဆိုရင်အပတ်စဉ်စောက်အုပ် review လေးတွေအထင်ကရနေရာလေးတွေနဲ့တခြားဘူးဒုတာရမယ်အကြောင်းအရာလေးတွေအမြဲတမ်းနှက်ဆက်ပေးနေရဖြစ်ပါတယ်တကယ်လို့စိတ်ဝင်စားတယ်ဆိုရင်တော့ channel လေးကို subscribe လုပ်ခဲ့ပေးပါအောင်နော်အခု video လေးကိုလည်းအဆုံးထိကြည့်ပြီးတော့ကြိုက်နေတတ်တယ်ဆိုရင်လည်း like and share လေးလုပ်ပေးဖို့ပြောချင်ပါတယ်ဒီနေ့ကတော့ကျွန်တော်ကစောက်အုပ် review ပေးမှာစာအုပ် review ပေးမှာအောင်မှာဘယ်လိုစာအုပ်မျိုးလဲအဲစာအုပ် review မဟုတ်ဘဲနဲ့ guideline ပုံစံမျိုးလဲကျွန်တော်ညွှန်ပေးသွားမယ်စာအုပ်ပေါ့နော်အဲကျွန်တော်တို့တွေ minimalism လို့ပြောလိုက်ရင်အကုန်လုံးတော့သိကြမှာပေါ့နော် minimalism ဆိုရင်ရောင်ရဲတဲ့ကိုယ့်ရဲ့ရှိတာနဲ့ပေါ့နော်ကိုယ့်ရှိတာနဲ့ကိုယ့်အဆင်ပြေအောင်ပစ္စည်းတွေလို့ပဲကျွန်တော်ခြုံငုံပြောလိုက်မယ်ပေါ့နော်ပစ္စည်းရောပါတယ်သူက minimalism မှာကျွန်တော်တို့အရင်တော့ထင်တာ minimalism ဆိုရင်ကိုယ့်ရဲ့ရှိတဲ့ဟာနဲ့ကိုယ့်နဲ့အဆင်ပြေမဲ့အတုံးဝင်မဲ့ဟာအနည်းစုနဲ့ပဲဘဝကိုဖြတ်တန်းနေပေါ့နော်တကယ်တမ်းကမီနီမနက်စင်းလို့ပြောလိုက်တာနဲ့ပစ္စည်းအယုတ်ဝတ္ထုတွေမဟုတ်ဘဲနဲ့စိတ်ပိုင်းဆိုင်ရာတွေပြီးတော့ခါကြတော့အပေါင်းအသင်း relationship တွေပေါ့နော်တကယ်ချင်းပဲဖြစ်ဖြစ်ချစ်သူရီးစားပဲဖြစ်ဖြစ်အပေါင်းအသင်းတွေပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးကလည်းမီနီမနက်စင်းအမြဲတမ်းလိုပါတယ်ဒါမျိုးတွေကိုကျွန်တော်ဒီခုဖတ်တဲ့စောင်းကလေးကဘလိုလေးတွေပါတယ်ဘာအကြောင်းအရာလေးဖြစ်မဲဆိုတာကိုကျွန်တော်ညွှန်ပြသွားမှာဖြစ်ပါတယ်ဒါကတော့ဆ iam ထထတင်စာရဲ့၃အုပ်မြောက်ပေါ့နော်ဆ iam ကအရှိ၂အုပ်မှာဆိုရင်တော့သူကကလေးစာပေးလို့ပြောရမယ်အဲပြောအိမ်မကြီးရဲ့ကလေးငယ်လို့တေလာဆွတ်တို့ပေါ့နော်အဲ့လိုစာအုပ်မျိုးတွေကိုထွက်ရှိခဲ့တဲ့ဒီခုတတိယမြောက်စာအုပ်မှာကျတော့တမူထူးခြားပြီးတော့ The Art of Minimalism ဆိုပြီးရောင်ရဲ့ချက်အမှုပညာဆိုတဲ့စာအုပ်ကလေးနဲ့ထွက်ရှိလာတာပေါ့နော်ဒီမှာဆိုရင်ဘလို့အကြောင်းအရာတွေပါမလို့တိတ်ကြပါတယ်ရောင်ရဲ့ချက်အမှုပညာဆိုတော့ကျတော့ကိုယ့်ကိုအဲရှိတာလေးနဲ့ပေါ့နော်ဒါပေမဲ့ရှိတာမှာဆိုကျွန်တော်တို့တွေဝေခွဲလို့အဲနည်းနည်းသဝေသမားဖြစ်တဲ့အကြောင်းအရာလေးရှိရပါတော့။ထားပါတော့ကိုကတထောင်တက်နိုင်တယ်။ဒါပေမဲ့တထောင်မသုံးမဲနဲ့ကစီကုတ်ချစ်ကြုံပြီးတော့တရာဘိုးပဲသုံးတယ်ပေါ့နော်။အဲ့လိုမျိုးဟာကိုပြောချင်တာလားဆိုတဲ့ဟာမျိုးတွေသဝေသမားဖြစ်တဲ့ဟာတွေရှိရပါတော့။အဲဒီရဲ့ minimalism တကယ်အတိတ်ပဲကကြတော့ကျွန်တော်တို့တွေကရောင်ရဲတာပေါ့နော်။ကျွန်တော်တို့တွေတထောင်တန်ကိုဝယ်သုံးနိုင်တယ်။ဒါပေမဲ့တထောင်တန်ကိုဝယ်မသုံးမဲနဲ့900တန်ကိုဝယ်သုံးတယ်ပေါ့နော်။အဲ့လိုမျိုးက minimalism ပေါ့။ကိုယ့်အတွက်လိုအပ်တဲ့ဟာကိုမှဘယ်ဟာလေးကပို့ပြီးတော့အဆင်ပြေတယ်လာဘုန်းတချို့ကြတော့မဟုတ်ဘူးတထောင်တန်ကိုလည်းဝယ်မသုံးနိုင်ဘူးအဲ့မှာ900တန်ကိုပဲဝယ်သုံးနိုင်တယ်အဲ့ဒါကိုအဲငါကမီနီမလစ်စင်လောက်တယ်ဘုန်းတော့တကယ်တမ်းတော့ကိုကဝယ်မသုံးနိုင်လို့ဝယ်မသုံးနိုင်လို့မသုံးတဲ့ဟာကိုအဲကိုပဲမီနီမလစ်စင်လောက်ပြီးတော့နေတဲ့ပုံစံမျိုးနည်းနည်းတက်ရောက်တယ်ဘုန်းတော့ဒါလေးကတော့ကျွန်တော်တို့ဝေခွဲစဝေးစဝါဖြစ်တဲ့အကြောင်းအရာလေးပေါ့နော်ဒီထဲမှာဆိုရင်အဲဆီယာမားကတအားတော့ minimalism ဆိုတဲ့အတိုင်းပဲရောင်ရဲခြင်းအမှုပညာပေါ့နော်အဲ့ထဲမှာစာမျက်အခန်းအနေနဲ့ကဒီမှာဆိုရင်သူကအခန်းအနေနဲ့က17ခန်းပေါ့နော်ဒီမှာအခန်းအနေနဲ့17ခန်းပါတယ်ပြီးတော့အဲစာမျက်နှာအနေနဲ့ကတော့153မျက်နှာပေါ့နော်အဲ့မှာကျွန်တော်ကဒီစာအုပ်ကိုစဖတ်တဲ့အချိန်မှာအော်ဘာသာပြန်ထားတယ်တအားတော့ minimalism ရောင်ရဲခြင်းအမှုပညာအဲ့လောက်ပဲပေါ့နော်ပြီးတော့ကြဒီနောက်ကအဲဒါလေးကိုဖတ်တယ်ပြီးတော့ဒီရှိကဒီရဲ့စာရောက်စာအုပ်ရဲ့ရှေ့လေးမှာရှိရတာပေါ့နော်ဒီဟာလေးဖတ်တဲ့အချိန်မှာကျွန်တော်တော်တော်အဲကြွေသွားတယ်ပေါ့နော်အဲ့ပါဆိုငွေများများရှိလေပိုးဝယ်နိုင်လေပိုးပျော်ရွှင်ရလေဆိုတဲ့အချက်ကိုကျမတို့ယုံကြည်လာအောင်လူအပွဲစည်းကလေ့ကျင့်သင်ကြားပေးခဲ့တယ်ဒါပေမဲ့အဲ့ဒီအရာတွေကကျမတို့ကိုစိတ်ကျေနပ်မှုအပြည့်အဝမပေးပါဘူးဘာကြောင့်လဲဆိုတော့အတ္တကအမြဲတမ်းပိုလိုခြင်းနေလို့ပါဆိုတဲ့ဟာပေါ့နော်ငွေများများရှိရင်တော့ကျွန်တော်တို့ကကိုပျော်ပိုပြီးပျော်ရွှင်ရလေထင်တယ်ဒါပေမဲ့အတ္တကပိုပြီးရောဟာမျိုးပေါ့နော်အဲ့မှာကျွန်တော်ကြိုက်တာပေါ့ပြီးတော့ပြတ်ဒီထဲတဲ့စာပိုင်လေးတွေပေါ့နော်အဲ့အခန်း17ခန်းပါတယ်အဲ့17ခန်းကိုကျွန်တော်ဖတ်ရင်းဖတ်ရင်းနဲ့အဲအဲ့ရသူကပထမဆုံးအခန်းမှာသူ heavy တွေမရေးသေးဘဲနဲ့ဘာစာတောင်ဆိုကျွန်တော်တို့တွေမိုးလင်းနေဆိုအဲ့ရထကြတယ်ပေါ့နော်အဲ့ရတိမ်ချင်းနဲ့စပါဆိုတဲ့ဟာပေါ့နော်ဒီထဲမှာတော့ဥပမာဥပမတ်တွေနဲ့အဲရေးထားတယ်ကျွန်တော်တို့ပထမဆုံးမျက်လစိနှလုံးဖွင့်လိုက်ပြီးရောအဲ့ရအဲထပြီးဆိုရင်တော့မှအဲ့ရတိမ်ချင်းပေါ့နော်အဲ့ဒါမျိုးဟာနဲ့ကိုယ့်ရဲ့ဘဝကိုအသေးလေးပေါ့နော်အတ္တပတိအသေးလေးနဲ့စရမယ့်ဟာမျိုးပေါ့နော်ပြီးသွားဆိုတော့အမိုက်ရှင်းနေဆိုတာဘာလဲပေါ့နော်အဲ့မှာဆိုရင်အမိုက်ရှင်းနေဆိုတာမှတကယ်တမ်းတော့ဟိုအပြင်မှာရှိရမြင်းနေရတဲ့ရုပ်ဝတ္ထုအမိုက်တွေရမယ်မဟုတ်ဘဲနဲ့စိတ်ထဲမှာရှိရအမိုက်တွေပေါ့နော်အဲ့မှာဆိုရင်တငယ်ချင်းတွေကိုနဲ့အဆင်မပြေတော့တဲ့ကိုကဒီလမ်းကိုသွားမယ်အဲ့မှာကိုနဲ့အဆင်မပြေတော့တဲ့တငယ်ချင်းတွေ relationship တွေအဲ့ဒါမျိုးတွေလည်းကျွန်တော်တို့ရှင်းလင်းထုတ်ရမယ်ပေါ့နော်ရှင်းထုတ်ရမယ်အဲ့ဒါလေးတွေကိုလည်းအဲဒီမှာရေးထားတယ်ပေါ့နော်အဲကျွန်တော်တို့
အဲဒီလိုမျိုးဟာတွေဖတ်တယ်ဆိုတော့အမိုင်ရှင်းတဲ့ဟာမျိုးတွေပါပါအဲ့ဆိုကျွန်တော်တို့ဆိုရင်ဖုန်းကိုအမြဲတမ်းရှင်းတယ်အခုဆိုရင်လည်းကျွန်တော်အချင်းတစ်ခုဖြစ်နေပြီအဖုန်းက message တွေရောက်တဲ့ဒါကိုဖတ်လို့မဖတ်တဲ့ဟာတွေကပုံများပေါ့နော် operator တွေကရောက်တဲ့ဟာဆိုတော့ကျွန်တော်အမြဲတမ်းရှင်းတယ်ပေါ့နော်ပြီးတော့နောက်ထပ်တစ်ခုဒီမှာပေါ့နော်ဖန်နေရင်ဖန်နေနေတော့ရက်30စိန်ခေါ်မှုလို့ပါပဲအဲ့ဒါဒီမှာဆိုရင်အဲကျွန်တော်ဘလို့ပါရေးထောင်ဆိုကျွန်တော်ကအဲ daily activity လေးတွေပေါ့နော် to do list လေးတွေကျွန်တော်ရေးတဲ့အချင်းရှိရအစားအုပ်လေးတွေလည်းနော် planner လေးတွေလုပ်တယ်ပေါ့အဲ့မှာဆိုရက်30ဆိုပထမတစ်ရက်ပါပထမတစ်ရက်ဒုတိယတစ်ရက်ပါတတိယတစ်ရက်ပါဆိုပြီးကျွန်တော်အဲ့ရဟာလေးတွေမှာပေါ့ to do list လေးတွေမှာရှိရပေါ့နော်အဲ့မှာဆိုရင်ပြီးရခါကျဖန်ရင်နဲ့တော့အော်ဒီလိုလေးတွေဒီလိုလေးတွေပေါ့နော်ဖန်ရင်နဲ့ဘာလို့ဆိုနောက်ပိုင်းအခန်းတွေမှာကျ तू ကဘလို့တော့ဆိုတော့ဒီမှာဆိုရင်ပတ်ဝန်းကျင်နဲ့တဟဆာတာဖြစ်တဲ့တန်ရှင်းနည်းများပေါ့เนาะအဲ့လိုဟာဒါဥပမာအခန်းအနေနဲ့ပြလိုက်တာပေါ့เนาะအဲ့မှာဆိုရင်အမတ်တစိတ်ပါညာပေါ့เนาะဒါပေမဲ့ပြီးသွားပြီဆိုတန်အဲ့ခန်းတန်ရှင်းခြင်းဆိုရင်ဒီမှာသူကတန်ရှင်းတဲ့နည်းတွေပေါ့เนาะအဲ့ခန်းတန်ရှင်းမဲ့သူဆိုဖာနဲ့ကူရှင်တွေကိုဘယ်လိုတန်ရှင်းမလဲတရေထက်ကလက်ထိုင်းတွေကိုဘယ်လိုတန်ရှင်းမလဲပြောကြတော့ဖန်စပွဲအဲတန်ရှင်းနည်းပေါ့เนาะပြောမယ်ဆိုဟိုဒီရောက်ဒီအဒီနောက်ကအခန်းလေးတွေကသူကဟိုဘယ်ဟာလေးတွေဆိုဘယ်လိုလုပ်ရတယ်ဘယ်ဟာလေးဆိုဘယ်လိုလုပ်ရတယ်ဆိုတော့အဲ guideline လေးတွေပေးတယ်ပေါ့နော်အဲ့မှာကျွန်တော်ပါဆင်အော်ဈာောက်က minimalism ဆိုတဲ့ဈာောက်တွေမဟုတ်ဘဲနဲ့ကျွန်တော်ကအဲ manual guideline ပေါ့နော်ကိုဒီဒီဟာကိုတန်ရှင်းရေးလုပ်ခြင်းနဲ့ဒီဟာကိုဘယ်လိုလုပ်ခြင်းနဲ့ဆိုရင်ဘယ်လိုလေးတွေလုပ်ရမလဲဆိုတော့ဟာမျိုးလေးတွေပါညွန်ထားတဲ့အဲ guideline ဆောက်အလိုတော်ပြောလို့ရမယ်ပေါ့အဲ့ကြမှာကျွန်တော်အဲဖုန်းတွေပါပြန်ကြည့်မှာဆိုဒီမှာဘယ်လိုအပ်တာတွေရှင်းထုတ်ပြီးစိတ်ချမ်းသာတဲ့ဘဝတည်ဆောက်ခြင်းဆိုတဲ့ဟာပေါ့နော်အဲအိမ်ကန်းကိုတန်ရှင်းရေးလုပ်မယ်အရင်တော့ဈာောက်တွေဆို minimalism တခြားဈာောက်တွေဆိုရင်ကျွန်တော်ကဘယ်လိုရှင်းလင်းရေးလုပ်ရမလဲဘယ်လိုတန်ရှင်းရေးလုပ်ရမလဲအဲ့လောက်ပဲပေါ့နော်ဒီထဲမှာကျတော့ခုနလိုဆောင်းများကိုတန်ရှင်းခြင်းဆိုဆောင်းမှာဆိုလည်းဆောင်းတွေမှာဖုံမှုန့်တွေစုဝေးနေတတ်တာကိုလူအများစုကတတိမပြုမိခဲ့ကြပါဘူးအဲ့ဒီဖုံမှုန့်တွေကတမတိတ်မှုတွေပေါ့နော်ပြီးတော့ဖုံဆုံးဆက်နဲ့ဆုပ်ဖုံဆုပ်ပါပြီးတော့အဝတ်လမ်းနဲ့ကြိုးတန်းမှာချိတ်ဆွဲပါပြီးရင်အဝတ်လျှော်ဆက်တဲ့ထည့်လို့ရပါပြီဆိုတော့ဒီ user guideline ပေါ့နော်အဲဘယ်ဟာတွေကိုဘယ်လိုရှင်းရမလဲဆိုတဲ့ဟာတွေပါအသေးစိတ်ရေးပြထားတယ်ဆိုတော့ကျွန်တော်တချို့ဟာတွေကတော့ကိုယ်လည်းမရှင်းဘူးတဲ့ခါကျတော့အဲ့ဒါလေးဆိုရင်အော်ဒါခေါင်းစဉ်အနေနဲ့ပါရှိရပေါ့အဲဘယ်လိုပြောရမလဲဒီစာအုပ်ကိုကိုအိမ်တန်ရှင်းလုပ်မယ်ဆိုတော့ဘာအစည်းတွေကိုလုပ်မယ်ဆိုရင်တော့ဒီစာအုပ်ကလေးကိုကျွန်တော်ပြန်ပြီးတော့ဖတ်ရမယ်အထဲမှာပါရင်တော့အော်ဘယ်ဟာလေးကိုတော့ဖန်ပလင်းလေးတွေဆိုရင်ဘယ်လိုမျိုးလေးလုပ်မယ်ပေါ့အတုံးဝင်တဲ့ဟာလေးတွေပေါ့နော်အဲ့ဒါလေးတွေကိုအဲ guideline အနေနဲ့လည်းဒီထဲမှာပါတယ်ပေါ့နော်အဲ့ဒါလေးကတော့ဒီစာအုပ်ရဲ့ထူးခြားချက်ပေါ့နော်ဟိုပုံမှန်ဆိုကျွန်တော်တို့အဲဘာတစ်ခုလုတ်ချင်တယ်ဘာလုတ်ချင်တယ်ဆိုရင် Facebook ပေါ်မှာ YouTube ပေါ်မှာတွားပြီးရှာရတယ်ပေါ့အဲ့လိုပုံစံမျိုးလေးပဲဒီစာအုပ်ထဲမှာတွားပြီးရှာလို့ရတယ်ပေါ့နော်ဒါတော့ကျွန်တော်ဆရာမထက်တင်စာရေးနောက်ဆုံးထွက်ရှိထားတဲ့ The Art of Minimalism ဆိုတဲ့စာအုပ်ကိုညွှန်ပြသွားတာစာအုပ်ရဲ့တန်ဖိုးကတော့12,000ပေါ့နော်ကိုကကိုယ့်ရဲ့ဘဝကိုအဲရောင်ရဲချင်းနေရဆိုတာဘယ်လိုမျိုးအတိတ်ပဲဖွင့်မလဲဘယ်လိုမျိုးလေးတွေနေမလဲပေါ့နော်အဲ့အရာမျိုးလေးတွေစိတ်ဝင်စားတဲ့သူတွေဒီလိုမျိုးကိုယ့်ဘဝကိုတိုးတက်ဖို့အတွက်အဲစူးစမ်းနေတဲ့သူတွေပေါ့နော်အဲ့လိုဆိုရင်တော့ဖတ်တဲ့စာအုပ်ကလေးလို့ကျွန်တော်ညွှန်းခြင်းနဲ့ကျွန်တော်ဗီဒီယိုလေးလည်းရှင်းသွားဖြစ်တဲ့အတွက်ဒီစာအုပ်ကလေးကိုကျွန်တော်ဒီလောက်နဲ့ပဲရန်နာလိုက်မယ်အားလုံးကိုကျေးဇူးတင်ပါတယ်